ားလုံးပဲမင်္ဂလာပါ။အောက်ချင်းရဲ့ဒေတာအစီအစဉ်ကနေကြိုဆိုပါရစေ။တချိန်ကအောင်မြင်ကြော်ကြားခဲ့တဲ့ချင်းသချင်းတွေကိုဂီတာ၊ဘန်ဂျီ၊ဘက်စ်၊ဂျင်ပီ၊ကီးဘော့၊တခု၊ဒရမ်၊ဂျူလီယန်တို့ပါဝင်တဲ့MQT Music Band နဲ့အတူချင်းတိုင်းရင်းသားဒေတာရှင်များကပြန်လည်တီဆူတင်ဆက်တဲ့အစီအစဉ်ဖြစ်ပါတယ်။အောက်ချင်းရဲ့ဒေတာအစီအစဉ်ကနေအခုတခါကြည့်ရှုနားဆင်ခံစားရမယ့်တခြင်းကတော့ဒေတာရှင်နီလန်းတီဆူထားတဲ့ချစ်တဲ့တောင်ဇလတ်နဲ့ချင်းတောင်နန်းဆိုတဲ့တခြင်းဖြစ်ပါတယ်။ဒီတခြင်းကိုတေးရေးတေးဆိုဆလိုင်းတော်နာကရေးဆက်ထားပြီးမူရင်းဒေတာရှင်ကတော့တေးရေးတေးဆိုစံပြီးဖြစ်ပါတယ်။နန်ဇာပီတဲ့နန်ဒမောကေမကမင်းဂျူနီလန်းကစေအလုံးမဲမင်္ဂလာပါညီမတို့နီလန်းဖြစ်ပါတယ်အခုနီလန်းတည်ဆိုးမဲ့တခြင်းကတော့ချစ်တဲ့တောင်ဇလက်နဲ့ချင်းတောင်တန်းဆိုတဲ့တခြင်းလေးဖြစ်ပါတယ်ဒီတခြင်းဆိုနေတဲ့အချိန်မှာရန်ကိုချင်းတောင်ကိုအရင်တတိယသွားတယ်တောင်ဇလက်ပန်းလေးနဲ့ချင်းတောင်ဟိုငွေတော့ကြီးပြင်းလာခဲ့တဲ့ဟိုနေရကိုယ့်ရဲ့ဇာတိမွေးရမြေဆိုတော့ရန်ကိုတတိယသွားတယ်ဆိုတော့ဒီတခြင်းလေးကိုဆိုနေတဲ့အချိန်မှာရန်လည်းပီတိဖြစ်ပါတယ် We are warning ချင်းဆိုတဲ့ sound point လေးအတိုင်းပေါ့နော်ဘာပဲလှုပ်လှုပ်ဘလို့ပဲလို့အချိန်လေးပဲရောက်ရောက်ပေါ့နော်တစုတစည်းထဲမှာပဲချင်းဆိုတော့ဟိုဘယ်လိုပြောမလဲနာမည်တစ်ခုထဲမှာပေါ့နော်အဲ့လိုမျိုးတစုတစည်းထဲမှာပဲအနေနဲ့ကတော့အကုန်လုံးရှိစေခြင်းနဲ့ဆိုတော့အဲ့ဒါလေးကိုပြောပြချင်ပါတယ်ဟုတ်You
အခုကြည့်ရှုခန်းစားခဲ့ရတာကတော့တေးတန်ရှင်နီလန်းတည်ဆိုထားတဲ့ချစ်တဲ့တောင်ဇလန်းနဲ့ချင်းတောင်နန်းဆိုတဲ့သချင်းဖြစ်ပါတယ်မိဘပြည်သူများရှင်ဒီအစီအစဉ်ကတော့တချိန်ကအောင်မြင်ကြော်ကြားခဲ့တဲ့ချင်းတေးသချင်းတွေကို MQT Music Band နဲ့အတူချင်းတိုင်းရင်းသားတေးသံရှင်များကပြန်လည်တည်ဆိုတင်ဆက်တဲ့အောက်ချင်းရဲ့တေးသအစီအစဉ်ဖြစ်ပါတယ် MQT Music Band နဲ့အတူဘယ်တေးသံရှင်ကဘယ်လိုသချင်းတွေနဲ့ဘယ်လိုပုံစံဆက်လက်ဖျော်ဖြေတင်ဆက်ကြမလဲဆိုတာကိုဒီအစီအစဉ်ကနေစောင့်မျှော်ကြည့်ရှုနိုင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်Day